ခါဆက်အတော့အထက်ကဝင်ချုပ်နည်းလေးချုပ်ပြပါမယ်ရှင်ရှည်ချမ်းနောက်ချမ်းကိုရောင်းမြန်တွဲထားပြီးတော့ဓာတ်ဆက်လိုက်ထားပါမယ်လေပင်ကိုလုံးကုတ်ကုတ်ပါမယ်ကိုလို့ပြီးပါပြီလက်နှစ်ဖက်ကိုအောင်သားတွေကိုဓာတ်ဆက်လိုက်ထားပါမယ်အလယ်လေးကိုကကြီးလေးနဲ့အရာလေးတောက်ထားပါမယ်လက်နှစ်ဖက်အောင်သားတွေကိုတစ်ကြောင်ဖိချုပ်ထားပါမယ်လက်တွဲပါမယ်လက်ကကိုရီးယားတဝက်လက်ဖြစ်တဲ့အတွက်အလဲကနေစပြီးတော့ချုပ်ပါမယ်အလဲကနေဟိုဘက်တစ်ချမ်းကိုဝင်ရင်ချုပ်ပါမယ်ပြီးရင်ဒီဘက်ချမ်းကိုလည်းဆက်ချုပ်ပါမယ်ဒါမျိုးပဲလက်ဟိုဘက်ချမ်းကိုလည်းချုပ်သွားပါမယ်လက်နှစ်ဖက်တက်လို့ပြီးပါပြီလက်တစ်ချောင်းလုံးကိုဓာတ်ဆက်လိုက်ထားပါမယ်လက်မှာပိုနေတဲ့အစွန်လားလေးတွေကိုဆက်နဲ့တစ်ချောင်းဖိချုပ်ထားပါမယ်လက်နှစ်ဖက်ကပိုနေတဲ့အစွန်သားလေးတွေကိုဖိချုပ်လို့ပြီးပါပြီဒါဆိုရင်လက်နှစ်ဖက်စလုံးပြည့်စုံသွားပါပြီပြီးရင်ဘေးတစ်ဖက်ကိုတွဲထားပါမယ်ကိုယ်ရဲ့ဘေးချမ်းကိုတွဲထားပါမယ်ကိုယ်ရဲ့ဘေးတစ်ချမ်းတွဲထားတာပါတစ်ချမ်းကမတွဲရသေးပါဘူးမတွဲရသေးတဲ့အချမ်းကနေစပြီးတော့အောင်သားအတုံးလေးတွေထပ်ပြီးတော့ထုတ်ပါမယ်
လေးချုပ်ရိုးနဲ့တလက်မလောက်ခွာပြီးတော့တလက်မပြားလေးတွေခောက်ချုပ်သွားပါမယ်တလက်မပြားလေးတွေကိုအပြည့်ထပ်ပြီးတော့ချုပ်သွားမှာပါတပတ်လေးလုံးခောက်ချုပ်လို့ပြီးပါပြီဒီနေရာမှာဖြင်းစားမလောက်ရင်ဆက်ချုပ်လို့ရပါတယ်ဖြင်းစားပိုနေရင်တော့ပိုနေတဲ့ဖြင်းစားအပိုင်းလေးကိုဖြတ်ထုတ်ပြပါမယ်ခါဆက်တော့နေရာလေးပါအဲ့ဒီတော့နေရာလေးကိုဓာတ်ဆက်လိုက်တာပါမယ်ဓာတ်ဆက်လိုက်ပြီးတော့ပါပြီဒီအပေါ်ပိုင်းကိုလည်းဓာတ်ဆက်လိုက်ရပါမယ်ပြီးရင်ဒီဘက်တစ်ချက်အကုန်လုံးကိုတွဲချုပ်ပါမယ်တွဲချုပ်ပြီးသွားရင်အဲ့ဒီတစ်ပိုင်းကိုလည်းဓာတ်ဆက်လိုက်ရပါမယ်ခါးနေရာကိုတရေကျိုးအသေးလေးတက်ပါမယ်တရေကျိုးကိုတားကြီးတင်းအောင်မဆွဲပါဘူးပြပြလေးပဲတက်ပါမယ်ခေါင်းစွပ်ချုပ်ထားတာဖြစ်တဲ့အတွက်ကိုလုံးကိုနည်းနည်းလေးပွာထားလို့ပါဆိုရင်ခါဆက်အတွန်းကောင်းဝင်လေးပြီးတော့ပါပြီရှင်